တန်တရာဖြစ်เสียရာဝတ္ထုပစ္စည်းတွေတွေ့ရင်မထီမကင်မရွှေ့ပါနဲ့အန်တရကင်းတဲ့အကွာဝေးရောက်ရင်အမှတ်အသားတေချာလုပ်ခဲ့ပြီးရွာတွေကရွာသူရွာသားတွေလက်လန်းမရအဖွဲ့အစည်းတွေစီအသိပေးပါအမှတ်အသားထားခဲ့ဖို့အန်တရများနေတယ်ဆိုရင်လေနေရာကိုတေချာမှတ်ထားပြီးအချက်အလက်ကိုမျှဝေပေးပါစကိုင်းတိုင်းရွှေဘိုခရိုင်ဝက်လက်မြို့နယ်တောင်ချမ်းကပောက်ကံဘူတာရွာပေါ်ကိုဇန်နဝါရီ6ရက်မနေ့10နာရီဝန်းကျင်မှာတိုက်ပွဲမဖြစ်ဘဲစုပ်စုလေးချောင်းကနေဘုံကျဲခဲ့ရကြောင်းနှစ်လသားရွယ်မွေးကင်စာကလေးငယ်တို့ပါဝင်ဒေသခံ3ဦးသေဆုံးသွားတယ်လို့ဝက်လက် Informational Network ကသတင်းထုတ်ပြန်ပါတယ်။မန္တလေးရွှေဘိုမြကြီးနားရထားလမ်းဘေးမှာရှိတဲ့ပောက်ကံဘူတာရွာကိုတဦးလေတပ်ကနေတက်လာတဲ့ Jet Fighter 20နဲ့ပေါင်300ဘုံဒီ3လုံးကျဲချတိုက်ခိုက်ခဲ့တာပါ။စုပ်စုတက်ရဲ့ဘုံကျဲတိုက်ခိုက်မှုကြောင့်နှစ်လသားရွယ်မွေးကင်စာကလေးငယ်တို့အသက်80အရွယ်ဒေါ်များနဲ့အသက်60အရွယ်ဒေါ်တင်သေးတို့3ဦးသေဆုံးခဲ့ကအသက်40အရွယ်အမျိုးသမီး2ဦးခေါင်းထိမှန်ဒဏ်ရာရရှိခဲ့တယ်လို့ဝက်လက် Informational Network ကထုတ်ပြန်ထားပါတယ်။ဝက်လက်နယ်ဒေသခံတို့ကလည်းတိုက်ပွဲဖြစ်ပွားတာမရှိဘဲလေကြောင်းကနေဘုံကျဲတာဖြစ်ပြီးတော့ရှောင်းတိန်ချိန်မရလိုက်တာကြောင့်အရက်သားတွေသေဆုံးကုန်တာလို့ပြောပါတယ်။စုပ်စုလေကြောင်းကဘုံကျဲခဲ့တဲ့ပောက်ကံဘူတာရွာနေရာဟာတိုက်ပွဲဖြစ်ပွားတာမရှိသလိုအရက်သားပြည်သူတွေနေထိုင်တဲ့နေရာကိုပြစ်မှတ်ထားတိုက်ခိုက်တာဖြစ်ပြီးတော့နေအိမ်တချို့နဲ့ကားတွေပါမီးလောင်ပျက်စီးသွားခဲ့တယ်လို့သူကဆိုပါတယ်။စုပ်စုကဝက်လက်မြို့နယ်ထဲမှာတိုက်ပွဲဖြစ်တာမျိုးမရှိဘဲလေကြောင်းကနေမကြာခဏဘုံကျဲပစ်ခတ်နေတာဖြစ်ပြီးတော့ပြီးခဲ့တဲ့2025ခုနှစ်ဒီဇင်ဘာလအတွင်းမှာလေကြောင်းကနေ14ကြိမ်ဘုံကျဲခဲ့တာကြောင့်တန်ဃာတော်2ပါးနဲ့ကလေးငယ်တွေအပါအဝင်အမျိုးသမီးအမျိုးသားစုစုပေါင်း26ဦးသေဆုံးခဲ့က40ကျော်ထိခိုက်ဒဏ်ရာရရှိခဲ့ပါသေးတယ်။လက်ရှိမှာလည်းစုပ်စုတက်ကဝက်လက်နယ်အရှိချမ်းကရွာတွေကိုအင်အား100ကျော်ပါတဲ့စစ်ကြောင်းနဲ့စီးနှင်းလူရဲ့မိရှို့နေသလိုဒေသခံတွေကိုဖမ်းဆီးတပ်ဖြတ်တာနဲ့အမျိုးသမီးတွေကိုလိန်ပိုင်းဆိုင်ရာအဓမ္မပြုကျင့်တာတွေဇက်တိုက်ကျူးလွန်နေတယ်လို့ဒေသခံသတင်းမြစ်တွေကအမတ်ပီကိုပြောဆိုထားပါတယ်။